Hello, my name is Lava. John, I'm the DSP. I need to do by. Channel, the new sharing will be one main thing as a manga charo class no go major distribute page to you. John, balloon you create you do yale, balloon you use this thing at all. We are deep and drop the bell. So, John in a salary. So, Dima Joe Microsoft things here class no go here when like that. So, Dima tap the cool in a touchy lame class no go so you when like that. So, Dima distribute page here. One also. DP ကို ကျွန်တော်အနေနဲ့ စပြီး တုံးပြအောင်မှာဖြစ်ပါတယ် ဆိုတော့ ကျွန်တော်အနေနဲ့ စလိုက်ရအောင် ဆိုတော့ ထားပါတော့ ကျွန်တော် teacher only မှာ ကျွန်တော်အနေနဲ့ ဒီ တက်ဆိုင်ရပါ ဘောနော် ဆိုတော့ class teacher class 2 မှာ ကျွန်တော် ចောင်းသားရဲ့ အတွက် ပေါ့နော် ကျွန်တော် learning ထားပါတော့ ကျွန်တော်ဒီ PC department and pattern video jo di page ko po no distribute page in ne lou me po no so tha ba ro a chang ya jo di di ma jo information ni the da me po no note di the da me so lo shin le jo di chang da ri ao ko distribute page ni ne yak wa ma phi be le so jo ta che san di ya so di ma jo easy department learning so jo the da re po no so teacher only ye di class 2 ma po no so lo myo the bi wa bi jo ni ne ကျောပြီးလို့ရှင် select ထောက်ထားပါပြီးရင် distribute page ကိုလုပ်ပြီးတော့ distribute page ကိုသွားလိုက်ပါဆိုတော့ ကျောင်းနေတဲ့ ဒီကျောင်းသားတွေရဲ့ဘယ်အောက်မှာကျောတွေကထည့်မှာလဲပေါ့နော်ဆိုတော့ easy class မှာလား hands out မှာလားအဲကျော ဒီ homework မှာထည့်မှာလားစသဖြင့်ကျောတက်မှတ်လို့ရတယ်ဆိုတော့ learning note နေရာမှာဆိုတော့အကျောင်း homework မှာထည့်လိုက်ပါမယ်ဆိုတော့ homework ဆိုကျောင်းရွေးလိုက်မယ် So distribute so you can do that. So actual information you will have on my GitHub or not. Kuna solution select the student where you want to. So we are trying to go down that you test it in a near me my journey in a potato. So don't cross PMP of your damp your wabi. So you're the homework my job can be chuck low. Yeah, so homework. So easy department so you shall lie. So channel kuna data information in a tell ya. So channel kuna ga joshi thing as I need PMB chevy beyond solution. The teacher only my solution jo ready bono. So John died already low time keys the mass when no dis on ya to the meet hard halu ya. So a che the John Dada Joria the assignment the case net but that you wanna so the session I don't matter no one but that you're ready to be solution or the delimit distribute page net all yeah so distribute page car jar or the a con lumono jana a con lumi yada was right your mama malay chat at gia so homework bono so mama she malay easy department so yada so jana a con lumi to yada was so individual bones and mule jon to alu yada so job tatalaya so don't know the need to be a majority of contact library my knowledge of yabi one so Content library ma, jau di chapter one so bijo yi ha, no so chapter one no so bijo. One no so bijo pre like, no so di ma jau slam mat ha distribute page ma jau distribute page ka kolong chara individual jau distribution kyun jau chang he tade user ko chalu ya so jau wo ji ya individual ba no. So di ma mama wo di No chamala, machala, want to distribute low mala. That's with the maluia. So, draw on you let me. So, next, draw on a bit of tomato. I draw Runaga homeward with your tatty lemon. So, distribute one. So, oh, yeah, the homeward image of Dwaji Lucian, the chapter one. So, draw young in my petty one. So, draw just some viva. So, thank you, Abby. So, draw cross maybe. So, อ๋อเยโฮวอร์ดิจอဝင်လိုက်တယ်ဆိုရင်ချက်တာ1ဆိုပြီးထပ်ရအောင်နေပြီးပါเนาะဆိုတော့ဒါကကျွန်တော်ဒစ်စထရီဘျူပေ့ချ်မှာဒီလိုမျိုးတွေခွေလို့လို့ရပါတယ်ဆိုလိုတာဒီကိုယ့်ရဲ့ individual ပြီးပေါ့เนาะတယောက်ချင်းစီကျွန်တော်တော့ပို့လို့လုပ်လို့ရတယ် step ပါဆိုတော့ new session and new page ကိုကျွန်တော်ထပ်ဆောင်ရအောင်ဆိုပါစို့ကျွန်တော်ဒီ
so chapter 2 assignment ဆိုပြီးတော့ကျွန်တော်ဒီမှာ create လုပ်ထားတာပေါ့နော်ဆိုတော့ညာကျွန်တော် distribute group distribution ပေါ့နော်ဆိုတော့ group distribution ကဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီ distribute လုပ်ဖို့အတွက်ပေါ့နော်ဆိုတော့ခုနောက်ကလို distribute လို့ဆိုတော့ကျွန်တော် group တစ်ခုဖွဲ့လိုက်တာကျွန်တော် user များတယ်ပေါ့နော် user များရင် student များလို့ရှင်ကျွန်တော်ပို့ပြီးတည်တာဆိုတော့ဘယ်လိုမျိုးချင်းနေမှာသုံးလဲဆိုတော့ကျွန်တော်ထားပါတော့ကျွန်တော်ဒီအကြောင်းနေမှာဆိုလို့ရှိရင်ဒီ group 1 group 2ဆိုပြီးကျွန်တော်သုံးတယ်ပေါ့နော်ဆိုတော့ group 1 group 2ဆိုပြီးသုံးဆိုတော့ကျွန်တော်ဒီတက်ဆိုင်ရာကျွန်တော်လုပ်ချင်တဲ့ဒီအခု distribute လုပ်တဲ့ page ကိုကျွန်တော် group 1နဲ့ပို့ချင်တယ်ဆိုလို့ရှိရင် group 1ပေါ့နော် group 2တဲ့ပို့ချင်လဲ group 2ဆိုလို့ရှိရင်ဒါဆိုလို့ရှိရင် group 1နဲ့မှာမောင်မောင်နဲ့အောင်ပါမယ်ဆိုလို့ရှိရင်မောင်မောင်ရောအောင်ရှိရောက်ရောက်ပါပေါ့နော်ဆိုတော့ဒီလိုမျိုးကျွန်တော် user name နဲ့သုံးလို့ရတာဆိုတော့ကျွန်တော်စလိုက်တာဆိုတော့ group distribution ပေါ်လိုက်ပါဆိုတော့ပြီးရင် new group ပေါ့เนาะဆိုတော့ new group မှာကျွန်တော် group name ပေးလို့ရတယ်ဆိုတော့ group 1ကျွန်တော်ပေးလိုက်မယ်ပေါ့เนาะဆိုတော့ group 1ဆိုကျွန်တော်ပေးလိုက်မယ် group 1နဲ့မှာကျွန်တော်အောင်ထည့်ထားလိုက်မယ်ဆိုတော့အဲတကယ်လို့များဆရာဆရာမတွေနဲ့ဆိုတော့ဒီ education မှာဆရာဆရာတွေနဲ့ဒီလိုမျိုးကျွန်တော် user ရှင်နဲ့တုံးလို့ရပါတယ်ဆိုတော့ဒီမှာကျွန်တော်နေ member အများရှိမယ်ဆိုလို့ရှိရင် group 1ရဲ့ member ပဲ blue ဆိုတော့ပြီးတော့ကျွန်တော်ထည့်ပါလို့ရ group 2ဆိုလို့ရှိရင် group 2 member blue 2 blue ဆိုပြီးတော့ကျွန်တော်ထည့်ပါလို့ရပြီးရင် save ပေါ့เนาะ so saving ဖြစ်သွားပြီเนาะဆိုတော့ကျွန်တော် back တစ်ချက်ပြန်သွားလိုက်မယ်ဆိုတော့ဒီမှာပေါ့เนาะဆိုတော့ group 2ပေါ့ sorry group 1ပေါ့เนาะဆိုတော့ group 1နဲ့ကျွန်တော်ဝင်လိုက်တယ်ဆိုတော့ group 1နဲ့မှာကဝင်လိုက်တယ်ဆိုတာ ਨੇ ပုံမှန်ဆိုလို့ရှိရင်တော့ပေါ့เนาะ group 1နဲ့မှာအအောင်တားထားပါတော့ချွတ်ချော်စသဖြင့်သူတို့တွေပါတယ်ပေါ့ဆိုလို့ရှိရင်ကျွန်တော်ဒီ group 1ကိုဝင်လိုက်တာ ਨੇ သူတို့ရဲ့ဘယ်ဒီ session တွေကိုထည့်มาလဲဆိုတာမျိုးတန်းမေးတာပေါ့เนาะဒီလိုမျိုးကျွန်တော်သွားလို့ရတယ်ဆိုတော့အခုဆိုလို့ရှိရင်ကျွန်တော်အအောင်ထည့်ထားတယ်အအောင်ရဲ့ထားပါတော့ကျွန်တော်ဒီ chapter 2 assignment ကိုကျွန်တော်ဒီlearning note ထဲမှာကျွန်တော်ထည့်လိုက်ဆိုတော့ learning note ဆိုကျွန်တော်ရွေးပြီးတော့ learning note ဆိုရွေးပြီးတော့ distribute လုပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီအအောင်ရဲ့ဒီ learning note တွေရောက်အောင်ပါပေါ့နော်ဆိုတော့ကျွန်တော်တစ်ချက်သွားကြည့်အောင်ဆိုတော့ဒီမှာတစ်ချက် note လုပ်မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီအအောင်ရဲ့ဒီ learning note ထဲမှာကျွန်တော်သွားကြည့်လို့ဆိုတော့ chapter 2 assignment ဆိုပြီးကျွန်တော်လုပ်ဆောင်လို့ရပါတယ်ဆိုတော့ဒီပင်ခန်းစာတော့ဒီလောက်ပါပဲကျွန်တော်တို့ဒီ distribute group တွေလုပ်ွားတဲ့ပုံစံတွေကိုပြောပြသွားတာ page တွေရော distribute page ရဲ့ individual တွေရဲ့ကျွန်တော် group တွေလုပ်ွားတဲ့ step တွေပြောပြသွားတာဖြစ်ပါတယ်ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်